blazing now. Me and my way to not be in that nigga. ดีเยมาเวดนาดิเจนะนี่แกเมมชีเดเนี่ยด้วยแลชิสะบุคคันนี่แลตัดชิมีเนไทนี่ดาเมงงวยตัดดินเนี่ยกะแคลောက်ชัดติโฮเวเวเลกွယ်มีบาดิอเซมเพียงงาโตเนี่ยจากะเนี่ยเยเดติเลละต้วยดิไข่เมยซอต้วยทากะมะซวยเวชิมเมตะชูซอสะกะลงนี่กะใส่ตะบะจะลองต้วยเดนิดเดซวยมิ้วต้ายไว้เนจาตูโตดิสะกะลงนี่โกป้ายป้ายเจมั่วเปลี่ยนคันเปียวเองไข่ไนนี่ตะเมียตั่มมาไลดาเมเนกัญญะมาเยยัมสะไลบาเน ရှင်စစ်မှန်ရဲ့ပြတ်တော့များလို့ကညမာကကရက်ထားပြီးစတာပဲမင်းစိတ်နဲ့နေရထိုင်ရခက်လောက်ငါမလဲကားစီလုံးနဲ့ဘွားနဲ့ဘင်းသမကြရရင်အိတ်လို့မှမပြောတာဘလို့လို့နေလို့ရမှာလဲယောအော်ယောစောက်ချုံပြည့်တဲ့မင်းတငယ်ချင်းတွေကိုလည်းမှားခြင်းနဲ့ငါတို့နှစ်ယောက်ကြာစည်ရင်းလိုက်ကမရှုံးနဲ့ယောခုချိန်ထိမင်းမကြိုက်တာမလို့လဲ ရေရေရေအာဂူတိုရီလိုလိုနေရင်နဲ့ပဲတို့ဘွာလာခဲ့လောကရံရဲ့ပြည့်ပြည့်သက်ပါဗျာမဆိုးရပါနဲ့ပြက်မြောင်းတမင်းဒီလူခိုင်းခဲ့တဲ့ကျုပ်တို့ရဲ့သယောင်းစီကျိုးများဟာလေပုံရိပ်ကျိုးလိုက်ရှာရင်နဲ့ပဲမျက်လုံးကဝိုးလွားပါပဲစိတ်ဆိုးဝင်နေတာတရှင်အောင်ဖြစ်ဘူးကုလို့ကြည်ကြတော့ငါမမနေတတ်တာမင်းချင်းနဲ့သက်ရှင်နေတဲ့လူတယောက်ကဖြစ်စီဥစ္စာပြောနေပကသနာရင်ပတ်ပါတဆက်ကဲတော့မမေ
G W ကိုအနမ်းနေပေးပါအောင်မင်းကြောင့်ဒီအကုန်ပြန်ကြတာမနဲ့ဘိုက်နေပြန်အောင်မယ်စားဖို့ပုံမစားပါနဲ့ကျုပ်ချစ်တဲ့သူကိုစိတ်ဆင်းရဲပြီးမျက်ရည်ကျအောင်လှုပ်တဲ့သူကိုသက်ချင်နဲ့မတွေ့ရတဲ့ရက်တွေများရင်လွမ်းလို့လို့မင်းနဲ့တွေ့ရင်ပြေးပြီးတော့ဖတ်ချင်တယ်လူကြီးရဲ့ရှေ့မှာလုံပြလူငယ်တွေပဲဘာဖြစ်လဲအတူမြင်တတ်တယ်ပဲ Yo Yo ဖျားရှိခိုးရင်မင်းနဲ့မွေးအောင်ခဏခဏပဲအချစ်တွေကိုအလူခံပြီးကကုတမျိုးတော်ကြတမျိုးနဲ့ပြဿနာဘသူပြန်ပြီးရှာကိုဘက်ကိုကြည့်ရခမားလို့မိပါတဲ့ယူဇန်ကြီးဗျာခမားရဲ့ဩသာအာနာတွေကတတ်မှတ်ကြတယ်စင်တန်းနဲ့ရင်ချင်းကိုနိုင်ရှင်ကဘာတော့ရမလဲမွေးကလေးကဟော်ဒီကောင်ကြီးကနာကမလာလဲစောက်ကြည့်နေခမားသမီးရဲ့လက်ကိုကန်ကကဘာပတ်ပြမယ် yeah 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 GW